ဒီနေ့ညတရားပေါ်အခဲလို့လာခဲ့ကြတယ်တရားချက်ခင်သူတော်ဆင်ပေါင်းတို့အားဘာပေးရင်ဘာရမလဲလို့အဓိပ္ပာယ်ရှိတယ်ကိန်းတဒ္ဒသုတ်တံဆိုတာကိုမှတ်ကြရအောင်သုတ်တံရဲ့အမိကိန်းတဒ္ဒဗါတယ်လဲကိန်းတဒ္ဒဆိုတဲ့ဥစ္စာဟာဘာပေးရင်ဘာရတယ်ဘာရအောင်ဘာပေးရမလဲအဓိပ္ပာယ်ရှိတယ် သောဗျာကောသလတိုင်းတာဝတိမြို့ဇေရဝံကျောင်းတိုက်ထဲမှာတင်းအောင်တော်မူတဲ့ကာလညသကောင်ကျော်တော့နတ်တိန်စုဝေးပြီးတော့ရောက်လာကြတယ်အဲ့ဒီနတ်ပရိသတ်ရှစ်သုံးကျော်ကိုနတ်သားတယောက်ကခေါင်းဆောင်ပြီးတော့ခေါ်လာတယ်။တာဗျာဇေရဝံကျောင်းထဲမှာလာသေးခင်ခတ်စောစောပေါ့ဒီကောင်မကျော်မိကလေးမှာကျောင်းတိုက်ထဲအယောင်တွေလင်းသွားအောင်လှုပ်လိုက်။ တောင်းတဲ့ညာဥယျာတရားပွဲကြီးပြီးတော့သံဃာတော်များလည်းမိမိတို့အကြောင်းခံပါတယ်ဝင်သွားကြပြီ။အဝတိမျိုးသူမျိုးသားတွေလည်းပဲမိမိတို့မျိုးရွာကိုပြန်သွားကြပြီ။အဲ့တော့ညာဥယျာတရားပွဲကြီးပြီးမှဇေရွန်ကျောင်းတက်ကြီးခါတိတ်ပြီးတော့ငိမ့်လာ။လူကြီးတိတ်လို့လူတွေငိမ့်ပြီးတော့ကျောင်းထဲမှာသံဃာတွေရောလူတွေပါရှင်းနေတဲ့အချိန်သံဃာကြောမနတ်များလာကြ။ အလာမီရှိဥစွာကြောင့်တဲ့အယောင်တွေလင်းလက်သွားအောင်လွတ်လိုက်တော့ရှင်အာနန္ဒာပြည့်တယ်။ကြောင့်တဲ့အယောင်တွေတော့လင်းလာပြီဒါဟာ။နတ်မြတရားနာဖို့လာတာနေမှာပဲလို့။ရှင်အာနန္ဒာပြည့်မြတ်စွာဘုရားလျှောက်တယ်ဘုန်းတော်ကြီးတော်မူသောဘုရားတဲ့။ကြောင့်တဲ့အယောင်တွေလွတ်ထားတယ်ဒါကြောင့်တဲ့လို့လင်းနေတယ်။အဲ့ဒါနတ်တွေတရားနာလာတာဖြစ်လိမ့်မယ်ဆိုတော့မြတ်ဘုရားကจิตာအာနန္ဒာကောင်းပြီဒါဆိုနေရာခ
to see we did the song when you them. Chin Ananda, the Nessa, Paya, and the Nea Kenta. Every man that they do a bit of Su Yongja. Yadamo Layo, Chinga Leoji Moshiko, Namiaha. Yanama, ah, lo, my Leoji Vito, Matayan, Jari, Taino, Tanya. Nago Boido, but it then tied it, Mingala, Doka, Jobi, that chip, Namia Diana, La Reha. Ega mandam atadi jibe. Ega mandam bi chao ba gen bi ro ten ten leo ba kong miya ten ne ya ma ta di ya di re. Ega mandam bi chao ba gen ten ten leo ba kong miya ten ne ya ma ni di di tai ne lo. Ni di di su re po ne ho ta be ma ye ta be ma ma ta be. Ega mandam bi chao ba gen ten ten leo ba kong miya ten ne ya ma ni. Atandu gongzwa madhu yad diwe ni jare. Nandi diyana lara lebe tangong choma la. Biro biyana yaudo lebe ma tenjabu madaka le ochi. Ira babhid le solo chi. Ori luro ye kana kure ma. Manesa niza sata biro machi machi tire asadhiti ha yinyo nama. Kare chintu nire taminduri lobe. And y'all eight being Gigi Bilo out Kajara, Messin, eight ego, Yak Dwar. Areas are they as a hound Dina Muro ye, and Nan, Luke Gurega, and Twella Bilo. Nadu ye, Nakauma, Nalore, Namiaha, Lujare, Wembi, Diamana. Lubia, Ture, Chain Levent, the Road, Diana, Malajabu, Era, Nanolo, Lukana Gurega, as are they as a hound Namioga. Nang long lo. Ita yo nam ya de ya na ro be chen la le. Eh, gu po yi lo ho ra so tang so di le. Na kao nyo ma ho po kao. Na na buwe po ya. Na lu buwe so ro le ki sam chi be chen ho ho po. Na kao nyo ma. A be ganda ya ra di ya nyi u ya lom bi re bang gao yang ka la ma. Kewala kapan sida wanan sida wan chong de ji de kulong go. Ova de dawa go yong go wa chin ton lin se yue. Na de malage sida wan chong de ji de kulong go. Bre na ye ba lo lai de. Ayaw ni lo lai de re. Eta ji ham ja hula. Oido bre da le de ya bo sa ro me so yin. Ayaw tre on lo ta. Mia kena kena biar datang lah.
เวกันตายารณิยัญญุยัลลุมีระตังกองยังกาลมาเกวลากัปปสิตวนะสิรงจงไดตไดลงอุปาทิตวาโกยองเนลิงเสยล้วยเลเสยล้วยเจนะภะคะวะตินุปะติกะไมโตพะยาศิยาฉิงกะล้วยลาจะกองมีอุปาทิกะไมตวาฉิงกะจะกองมีมาปะกวันตัมพะยาศิงกอรอมะกอ อภิวาเรตวะเลอัจฉิโมกะเสขูยะกองละยะเอกมัตตะติชะภาเกติเตเลยามะก้องเญติเนยามะอัฏฐันตุก้องสวะมัตตุยัตติ่ล้วยเนจะเลกองตะติอาลัมอาลัมมาเปยนะติเตยานะเมปริตตะเยไถนาละมัตตะนาละ เอ้อมัตตนาเรลูกโกเอ้อเป็ดมะเต็นเนออดานัตตยานาเรนี้เวะโลดิโลจินได้อ่ะมั้ยนัตเนี่ยมัตตนาราก็ติ่นนั่นล้นโหลเด้ลุปีมาจาๆมะเนญิมุเมี้ยนๆเปลี่ยนๆเนี่ยด้วยจ้องมัตตะนอกแต่ก็ถ่ายไล่ท้าไล่เลี้ยงไล่ต้วไล่เนี่ยขันธากูโกเปียงๆเนี่ยได้ตะบอก็ญ้องญาล้นโหล นัตโตยะขันธากูก็ก้าวมาวนะกุตุกังอ้าก้องดิဖြစ်ချင်းจองบะเปิ่ละญ้องญาเมมันไก่แก้ချင်းไม่ရှိဘူးตบิ่ยถ่ายเสียะไม่รู้นัตโตยะขันธากูก็อตวยดิอตาดิก็มีจี้เด้กูมีจี้เยอาจารย์อาจารย์ดิเด้กูสิ่งပြီးတော့ဝင်သွားတယ်ဟိုတဲ့ရဲ့ရေသွန်လိုက်တယ်လို့ဖြစ်သွား นักขณากูก็อตาริกะบัพพิเลนุล้นในด้วยจองมีจี้ได้ဝင်ตั้วเอ้อเจ้าโหลบ่ผิดปุ๊ซุไปတော့มัตตะเบ้เด้อธิกะอาจารย์ยิงก็တော့ลุโดปีกะบัพพิเลอสาติอสาฮ้องนี่ล่ะนั่นล้นในด้วยจองบ่รู้จาๆมะณีจินลุมัตตะยัตตาอีละดีเนี่ยเลมาอโปลีสิ้นซะจี้เลยพุ่นนี่ก็ตะหลอกนั่นดีได้ดีဝင်กองเด้ ลุบีลาราจองมานั่นล้นโหลเมียนๆเปลี่ยนๆเนี่ยဆိုပါတယ်ဥစ္စာဒါတော့ပုတ်ဘူးနေတဲ့ဒီဝင်းကောင်းတဲ့ကိုဒီနတ်ခဏခဏဝင်ဝင်ပူးတဲ့ဆိုတဲ့ကိစ္စကိုဘုညာဒါစဉ်းစားနေတာပါငါစဉ်းစားနေတာပါနั่นล้นโหลลุบีဆင်းရတာပရိသတ်ရေတကောင်းကျော်မှလာကူတော့တန်တိဘူးအာဝဟိုဝင်ပူးဒီဝင်ပူးဆိုတော့ဒါဘာကောင်းနေလဲဆိုတာနတ်နည်းနည်း research လုပ်ကြည့်ရမယ်နတ်မှာဟုတ်ပါဟုတ်ရဲ့လားပို့နော်ဟာစဉ်းစားဖို့ပြောတာပါ မစင်းသာပဲပူပူးခံရင်လည်းကိစ္စမရှိဘူးဘုန်းကြီးတို့စားပေတိုက်တော့ဒါပရိသတ်ကိုအတိဖေးရမှာနတ်ဘုန်းကြီးတို့ဟုတ်တရားပဲမကြိုက်လို့လက်မခံနိုင်လည်းကိစ္စတော့မရှိပါဘူးအဲ့တော့မတ္တရရပြီးတော့ရှေ့နတ်ထိုင်းနေတဲ့နတ်ဒီနတ်ခေါင်းဆောင်တယောက်ကဘုရားရှင်ကိုတော့ဘုရားကိုလျှောက်တယ်တပည့်တော်တို့တာဝရိန်သာသူတ္တမနတ်သဘင်ကြီးမှာ นัตติสีเวปิ่ดเตยสุนุเดพะยาเอริสุนุยกันมาซ้องเป็ดเจ็ดมะจะลุธรรมตากิสสาวายมาสุนุยจะเดสุนุยบายซ้องเป็ดเจ็ดมะจะลุเอริซ้องเป็ดเดโกกูพะยาสีลาปิ่ดเมิดาบาเอรามีพะยาสีโซรพะยากูรอมะกะละไก้มีรอโซรมาตาวรินาตุตมะนัตติบินีเดมาซ้องเป็ดมะยั้นเกเดธรรมตากิสสาวายมา เมโกนี่โกก้องส่องนัตตาจีก็พะยาอาเมราไกณฑโตปลัตโตหอติไกณฑโตหอติวนโตไกณฑโตทุกขโตหอติไกณฑโตหอติสักขุโตกอสะตัพพะตโตหอติตัมเมเอกขาหิปุจฉิโต ပါဏိဘဂဝါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားကိဉ္ဒတောအပေလူဒါနာကိုပေလူကြခြင်းသည်ဘလတောအခွန်ဘလကိုလူရာရောက်သည်ဟောတိဖြစ်ပါသည်ရှင်ဘုရားအခွန်ဘလကောင်းအောင်ခွန်အကောင်းအောင်ဘေဒါနာမျိုးပြုရမှာပါလဲမြတ်စွာဘုရားအိဒါယေမေကောင်းကိုနားလဲအောင်ယူထားလိုက် ဘာအတွက်ဘာဒါနပြုရမှာတယ်လဲခွန်အားကောင်းအောင်တဲ့ဘယ်လိုဒါနမျိုးပြုရမှာပါလဲဘလဒဘလဒါနက
ကိန်းတော်ဘလတော်ဒီဘာနေဘဂဝါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားကိန်းတော်ဘယ်လူတန်းသာမျိုးစီဘလတော်ဘလတာနာမြစ်ပါသလဲအခွန်ဘလာကိုဘယ်လူရာရောက်ပါသလဲနောက်တကကိန်းတော်ဝန္တတော်ဒီကိန်းတော်အဘယ်လူတန်းသာဒီဝန္တတော်ရုပ်စင်းကိုဘယ်လူရာရောက်ဒီဟောဒီဖြစ်ပါသနည်းအရှင်ဘုရား ဝနာဒါနတဲ့ဘာလူရမလဲတဲ့။ဓမ္မနှစ်ကဝနာဒါနယောစင်အတွက်ဘာအလူလဲ။ကိန်းတော်သုခတော်ဒီဘာနေဘဂဝါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားကိန်းတော်အဘယ်လူဒါနသည်။ဒုက္ခတော်ခရင်သွားတဲ့ကံမှာချမ်းသာအောင်လှူတဲ့လူဒါနဆိုတာကဘယ်လိုဒါနမျိုးလဲ။ဒုက္ခဒါနဖြစ်အောင်ဘယ်လိုလုပ်ရမလဲ။ နာတကကိန်းတော်စက်ခုတော်ဟောဒီဘာနေဘဂဝါဘုန်းတော်ကြည်တော်မူသောဦးမြတ်စွာဘုရားကိန်းတော်ဘယ်လူဒါနာဒီစက်ခုတော်စက်ခုဒါနဖြစ်ပါသလဲရှင်ဘုရားမိတ္တာရဲ့စက်ခုမျက်စိကောင်းအောင်ပါလှူရမလဲမေကံခုပြောတာပဲနဲ့ခုလဲခွန်အားကောင်းအောင်ပါလှူလို့ရမလဲရုပ်စင်ကောင်းအောင်ပါဒါနပြုရမှာပါလဲ ချမ်းသာဒုက္ခရအောင်ဘာဒါနပြုရမှာပါလဲမျက်စိကောင်းအောင်စေခုဒါနတဲ့ဘာလို့ရမလဲတဲ့နောက်တခါနမကောသဗ္ဗတတောဟောတိဘာနေဘဂဝါဘုန်းတော်ကြီးတော်မူသည့်ဟောမြတ်စွာဘုရားကောသဗ္ဗေသူတိကသဗ္ဗတတောအလုံးစုံကိုပြည့်လူရရောက်သည်ဟောတိဖြစ်ပါသနည်းအရှင်ဘုရားသဗ္ဗဒါနဆိုရင်ဘယ်လိုလုပ်ရမလဲ နမငါကသဗ္ဗဒါနာပြောလိုက်ကြဗာဒနာလဲအလုံးစုံသောအလူဟုတ်လားမှန်ပါဗျာအလုံးစုံဆိုတော့ဘယ်လိုစုံမလဲအသက်ရှိခြင်းရောယုတ်စင်းရောချမ်းသာခြင်းရောအခွန်ပလရောကျမ်းမာခြင်းရောအသိပညာရောမျက်စိရောနားရောဟိုကောင်းဆိုသမျှကောင်းယူအကုန်လုံးအတွက်တစ်ချက်တည်းပါလူရမလဲ ဒီကျေတာဒီမေကုံကနော်အာလောမေကုံပဲနဲ့ခုလဲတာဝလိန်သာမနတ်မြတ်တရားဟောတဲ့ခမဆောင်ကြီးကိုသူဓမ္မခမဆောင်ခေါ်တယ်တရားဟောတရားနာတရားဆွေးနွေးတရားစီရင်ဆုံးပြတ်တဲ့ခမဆောင်ကြီးသည်သူဓမ္မအဲ့ဒီသူဓမ္မနတ်သမီးကြီးထဲမှာနတ်တွေတရားဟောပြီးတဲ့ခါကျတော့ဝိုင်းလိုက်ဆွေးနွေးကြတဲ့ဆွေးနွေးဝိုင်းကြီးဟုတ်လား အဲ့ဒါကိုဘာဝိုင်းခေါ်မလဲဆိုရင်ဓမ္မတာကိစ္ဆာဝိုင်းနဲ့ပြောပါဝိုင်းဓမ္မတာကိစ္ဆာဝိုင်းဓမ္မင်္ဂလာဝိုင်းပေါ့ဗျာကာလေနဓမ္မတာကိစ္ဆာဧတံမင်္ဂလမုဒ္ဓမံခါလျောစွာတရားဆွေးနွေးခြင်းသည်မင်္ဂလာခါလျောစွာအကြောင်းညင်ရတဲ့ကတရားဆွေးနွေးခြင်းသည်မင်္ဂလာတရားညင်းတာမဟုတ်ဘူးနော်မှန်ပါဗျာဆွေးနွေးတာပြောတာအဲ့ဒါမင်္ဂလာပဲ ဆိုတော့နတ်တွေဆွေးနွေးလိုက်ကြတာဟေးတို့ဒီနတ်သဖြင့်စီဝေကြီးတက်လာတဲ့ဟိုနတ်သားဟာခွန်အားတက်ကောင်းတဲ့ကွာဘလောက်ကောင်းတယ်လဲမြင်းကောင်းကြီး1000အားနဲ့ညီမျှတယ် horsepower 1000 ရှိတယ်ဒါတော့ခွန်အားကောင်းတဲ့နတ်သားကြီးဘာရင်များသူလှူလာလို့လဲတို့လည်းခွန်အားကောင်းကြလိုက်တာအာခွန်အားကြောင့်ဆွေးနွေးတဲ့ဝိုင်းကြီးတစ်ဝိုင်း နောက်ကြတာနတ်သမီးကြီးတယောက်ဝင်လာတယ်ချောလိုက်တာအလုံးလှတဲ့နတ်သမီးနတ်သားကြီးတွေဝိုင်းဝိုင်းပြီးတော့နတ်သမီးကြီးကိုကြီးကြတာကြီးကြတာနတ်သမီးကြီးချွန်လုံးလို့နတ်သားတွေကလေးကလာဝန်းကြည့်တာကြင်ကြင်းနဲ့အဲ့ဒီနတ်သားကြီးတွေအကုန်လုံးမျက်လုံးတွေပြန်မှိတ်လို့မရဘူးမျက်လုံးကြီးတွေအကုန်လုံးတစ်ခါတည်းကျွတ်ပြီးတော့ထွက်သွားကြတယ်ဒါလောက်လှတဲ့နတ်သမီးကွာဘာတွေများလှူလာလို့ပါလိမ့်မလဲအဲ့ဒ
ဟောဒီနတ်သဘင်အစည်းအဝေးကိုအဲ့နဲ့နင်းလာလဲနင်းလာတယ်လို့ဆိုတော့တိန်တော်မြင်တထောင်ကတဲ့နတ်မြင်ပြန်ယထာကြီးနဲ့နင်းလာအဲ့ဒီနတ်မြင်ပြန်ကြီးတွေကကောင်းငင်မှာဒါကတဲ့ပြန်ပြီးတော့လာတယ်ကောင်းငင်မှာသူတို့နတ်ယထာကြီးတွေဘာဖြစ်လဲယက်တာဘာလို့လဲဆိုလို့ရှိရင်လည်းအဲ့ဒီဘောသားလေးကောင်းငင်ကနေဂုံတဲပြီးတော့နတ်မြင်ပြန်ယထာကြီးနဲ့သွားကြတယ် ဤသွားတဲ့ချမ်းသာတာပဲတို့များကတော့ကွာဘာစကားအပြုတ်မပြတ်နဲ့နောက်ဘက်ကနေတူးလို့တလောင်းချိတ်ပြီးတော့လိုက်လာကြရတာအစည်းအဝေးတောင်တခါတခါမမိဘူး
ကိုယ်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 
ကျောင်းထဲမှာဖြစ်မြက်လိုက်တာဘလောက်ကောင်းမလဲသူဒိဗ္ဗဆက်ခုကမြေကြီးကိုဖောက်ကြည့်မြေကြီးအောက်ပါရှိတယ်မြေကြီးတဲ့ကျောင်းဆောင်ကြီးတွေရှိနေရင်ကျောင်းဆောင်ကြီးတွေကိုဖောက်ကြည့်ကျောက်ထဲမှာပါရှိတယ်ကမ္ဘာမြေကြီးကိုဖောက်ကြည့်ရင်မြေကြီးထဲမှာရှိတာတွေရောမြေအောက်ရှိတာတွေရောအကုန်လုံးမြင်းနဲ့ဗာဆက်ခုနဲ့ဒိဗ္ဗဆက်ခု အဲ့ဒါလည်းအဲ့ဒါလောက်ကောင်းတဲ့မျက်လုံးသာရမယ်ဆိုရင်တော့ကွာဘယ်လောက်အစဉ်ပြေနိုင်မလဲလို့မိုးကောင်းတဲ့မိုးကုန်းပါလေပြိတ္တာကြီးတော်တော်အစဉ်ပြေမဲ့ဒီမျက်လုံးမျိုးရှိရဲ့အဲ့တော့ဒီလိုမျက်လုံးကောင်းအောင်ဒိဗ္ဗဆက်ခုအတွက်ဒီဘိုင်းအိုင်းအတွက်တို့များဘာလို့ကမလဲဒါကတဝိုင်းရှင်နေကြတာနောက်တဝိုင်းကတော့ဗာပြောသလဲလို့ဆိုလို့ရှိရင် ဘဝတဝိုင်းကဗာဓိကတာဆွေးနွေးလဲခွန်အားနောက်တဝိုင်းကရုပ်စင်နောက်တဝိုင်းကခရီးသွားချမ်းသာဖို့နောက်တဝိုင်းကတော့မျက်စိအားကောင်းဖို့အဲ့ဒီလူတွေကအသိဉာဏ်နဲ့လိုက်တာတစ်ခုချင်းတစ်ခုချင်းဆွေးနွေးနေတဲ့ဒိုးဝိုင်းကတော့အကုန်လုံးကောင်းဆိုသမျှကောင်းကျိုးတွေအကုန်လုံးတစ်ချက်တည်းနဲ့ရသွားအောင်မလုပ်ရမလဲသူတို့ဘာနာသဘေမှာဆွေးနွေးတဲ့ဝိုင်းကြီးတွေပြိတ္တာကြီး ငါးဝိုင်းပေါ့နော်အဲဒီတော့တယောက်တော့ပေါ့ထမျောတာဟိမျက်စိကောင်းအောင်တန်းလူနားကောင်းအောင်တန်းလူအသံကောင်းအောင်တန်းလူရုပ်ချောအောင်တန်းလူတယောက်တစ်မျိုးပြောတယ်အဲ့တော့နတ်တွေအချင်းချင်းပြောတယ်စကားကိုလည်းရှမ်းတတ်တွေကလည်းပဲပြန်ပြီးတော့ညင်းကြခုံညံ့တဲ့ပြိတ္တာကြီးအဖြေမှန်ကိုမရဘူးဆုံးဖြတ်ချက်မကြဘူးအဲ့တော့ဆုံးဖြတ်ချက်မကြတော့တို့နတ်သဘင်ရဲ့သဘာပတိကြီးကဘယ်လိုလဲဆိုတော့တရားမင်း
ကောင်းကြောင်းရောက်တယ်ကုနေနေစောနေသေးတယ်ငါကောင်းရံဖျားရှင်းနိုင်ရောက်လဲအုတ်ချီမရှိကောလို့တိုင်းပြီးတော့မှာကောင်းဆောင်နှပ်သားကတရားပဲဒါပေမဲ့သူ့နာမည်မဖော်ပါနဲ့တဲ့သူမေးတယ်လို့မပြောပါနဲ့တပီတော့မေးပါရစေဆိုပြီးတော့မေကောင်းငါကူမေးလိုက်တယ်နော်ကိန်းတဲ့တော့ဘယ်လိုတော့ဟောဒီခွန်အားကောင်းအောင်ပါတော့လည်းပြုရမှာပါလဲဖျား ကိန်းတော်ကောသဗ္ဗရတောဟောဒီအလုံးစုံသောချမ်းသာဒုက္ခတွေရစေဖို့ဘေဒနာမြုပ်ပြုရမှာပါလဲမြတ်စွာဘုရား။ဘာနေမကဝဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတန်တန်ဤပညာဤတော်မေကွန်းတွေကိုမေဘုရားတပည့်တော်သည်ပုစီတော်မေအသည့်ဖြစ်ဝါမေအတဲ့တွန်ရှင်တော်ဘုရားသည်မေဘုရားတပည့်တော်အား ကရုဏာရှိတမေတ္တာအပြင်ဖြစ်ကြတော်မူပါရှင်ဘုရားလို့ဘဂဝန်တန်ဖုံးတော်ချောင်းစွန်တကောကောင်းနဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ကိုအပေါင်းစေသီလို့ရင်းနေမေလျောက်ချာလေတော့တည်းဒီသာဓုသာဓုပါဗျာအိဒါကြီးနားလည်ဖို့ရပါမအကကဲမရှိဘူးမေခေါငါကူတဲ့ဘယ်ကနေယူလာကြတာ သောဓမ္မနတ်သဘေင္ကလေပြီးတော့ယူလာတဲ့မေကောင္ကကုကိုဇေတုံးကြောင်းတဲ့ရသံကောင်းရမှာဘုရားရှင်အမေတယ်အဲဒီတော့ဘုန်းတော်ချုပ်ပါတဲ့ကေသမင်းရောဘုရားရှင်ကိုရောမြတ်ကဘောဓိဝပုဒ္ဒဩနတ္တအာနတောဘလတောဟောတိအာနတောစာစရာဓမင်းကိုပြည့်ကျွေလူတိုင်းသည်ဘလတ်တော်အခွန်ဘလတ်ကိုလူရာရောက်တယ်လို့ စာစရာတမင်းကိုဝတ်စွာပေးကြွခြင်းဟာဖြင့်ဗလန္တနာခွန်အားလူပါပဲလို့ပထမရှိဥစွာသောပညာမေကောင်းကိုပြကြတော်တိဆောက်ဆိုင်မရှိဟုတ်တိုင်းမှန်စွာဖြင့်ကြတော်မူလိုက်ပါပဲတည်းဒီအာရုအာရုအာရုပါဗျာဣဒါယင်အ
ကောင်းမလားကောင်းအောင်တဲ့ဘာဒါနာကိုပြုရမှာပါလဲအစအစလူတဲ့ခွန်အားဘလောက်ကောင်းကောင်းရှင်ပြောင်း၅စီအားကိုဆောင်တဲ့အာဘလတ်မောင်ဘလတ်မေခွန်အားရှိကြတဲ့ယောက်ျားကြီးတွေမိန်းမကြီးတွေဟာခုနှစ်ရက်လောက်သမင်းငတ်ရည်ဒီခွန်အားဟာပြိတ္တာကြီးကြီးနေပဲသမင်းငတ်တာနဲ့တပြိုင်နဲ့တည်းပြိတ္တာကြီး အစာပြရင်အပြတ်ထားပဲမဟုတ်လားအစာလေးဝါစွာအစာရရင်ထို့သူဘာဖြစ်လဲအားရှိတယ်ဘုန်းကြီးတို့ပြိဿလည်းပဲအားနေတယ်အားနေတယ်ဆိုတာအားရှိဘလောက်ပဲထို့ထို့တကယ်တော့အစာကောင်းကောင်းဝင်မှအဖြစ်တာလူရဲ့ခွန်အားဟာအစာစားပဲတဲ့အစာစားတဲ့မှာအားတွေအကုန်ပါတယ်နော်မှန်ပါဗျာအဲဒါကြောင့်ဒီကနေ့ပြိဿဘသူတော်ကောင်းတို့ခွန်အားကောင်းစေဖို့ဘာဒါနာပြုကြမှာပါလဲ เออซาอาซากองๆจวยกองๆဆိုတဲ့စလုံးလေးပါတယ်เนาะမကောင်းတဲ့ကောင်းသွားမကျွေးနဲ့ဟုတ်လားเออအာဓမင်းတော်ကျွေးမှာပဲဆိုပြီးတော့ဟိုရှေဘုသားပြောသလိုရှာကိုတကာတဲ့ထင်နဲ့ထိုးသွားတဲ့ဆံမျိုးနဲ့ဆားလိုက်လို့ရှိရင်ဆံကကြမ်းလိုက်ပုံတော့ကွာရှာထင်နဲ့ထိုးသွားတဲ့အတိုင်းပဲတဲ့ဆံတွေကကြမ်းတာဟဲကလည်းဘာလဲလို့ဆိုတော့မြစ်ချောင်းနဲ့ကျွေးတာပြီးရောအဲ့ဒါမျိုးဆိုတော့ဘယ်လိုခွန်အား
วิฑากะอ้าก้องเลยสรากอกอดละกะไม่ยอมลุสินญีหล่นไล่ล้นไล่ได้สินญีก็วิฑากะอมุธมีเจ้ามาญีกะตะคะเนี่ยนมองไก่พี่တော့นอกเปลี่ยนญีต้นแท้สินญีช้อสุเพิ่นญีนอกเปลี่ยนญีปี้ตัวเส้นเปียงกาอ้าเนี่ยวิฑากะรุขอนอาหาญีเหมยชวนญีหละวะละตองแสงอาเบิดาสิงห์นี่จုတ်ดิปรเมียริกะตะเด็งกวยละบาเดมหันลัตตาตันซาสรากอวิฑากะรุสินเมียงก้องกันนี่สินตาไล่ ได้เจตได้สิดาเวจ่อพี่แล้วละนี่ล่ะกูตะกะมาดิไอ้อ่ะก้องบ่ติญจีบ่าละปုံกระเนขุยแล่บ่าวขวานมาบ่สิเวขวานบ่สิเวเนี่ยงาละมหาลัตตาเทตันตาเส้นแม่ซอมะเส้นเนี่ยขวานบ่สิเห็นดาမျိုးอ่ะบ่ละขวานเนี่ยบ่ละเอ้อวิธากะเดี๋ยวขวานอ้าก้องน่ะบ่าลูกแก่ตะแลสรอะซ้าซาเวตะลิ้นสั่นโกเตจโบรกะระเว้ร นัตถภูโรนัตถณีโรกรมเมตุนเนี่ยสะกั้วเซญญะสะบะลงมาปะอองสังโกยื้อตะเลซาเอ้อดาโกคุณน่ะบอกให้เนี่ยนันตาฤเนี่ยหม่วยพี่รอสีเด้มาแท้พี่รออลုံเป้ตําปัดฤเนี่ยปัดพี่รอมะเลซันตูหลองได้โกรามาดิโลสีฤกา นะตะบิวนะตะนีติเจโบกระเมหละไอ้อะไรเนี่ยทุ่งตะพี่แล้วไอ้อะไรโหบาเนี่ยแช่มะแลဆိုလို့ရှင်ရေမပါတဲ့နွားနုံနဲ့ကြောင်းမမကြီးဒီခွန်အားကောင်းတဲ့နွားပါပေါင်းအကောင်တထောင်ကိုຫນွေဂျူတော့มาจောင်းပဲတော့จောင်းຫນွေဂျူတော့ပါတယ်တမာတော့သွားမจောင်းຫນွေဂျူတော့จောင်းပြီးတော့มาအဲ့ဒီဓမ္မအကောင်တော်ကနှုတ်ကြီးဒီအကောင်ညှင့် ธรรมะอกางงานอย่างนวยจูรโรตะคะเปลี่ยนจองนวยจูรโรมาจ้องปีได้นวมะอกางงานอย่างนวยอีกูอกုံลงหิ่บปีรเนี่ย50กูเปลี่ยนได้ธรรมะเนี่ย50นวยอีตอกปีปีปีรมานวยจูรโรเปลี่ยนจองอ๋อเอริธรรมะเนี่ย50กะนวยอีนี่กูอกုံหิ่บปีรมานวมะอกางเตีย ပြီးတော့မှအဲ့ဒီနွားတို့ကိုဟိုကုနဲ့ကသုံးနေနတ်တန်နဲ့ထုံထားတဲ့သလေးဆန်တဲ့ကိုထည့်ပြီးတော့ရေလုံးကမပါဘူးအဲ့ဒါချက်ထောပတ်တို့ပြားတို့တင်လဲတို့ထဲ့အောင်မယ်အသားကိုတီးကြချက်ပြီးတော့သားထည့်အောင်မယ်အသီးမျိုးစုံထည့်အောင်မယ်ဘလောက်များကောင်းနေမလဲလို့ဆလောင်းဘုံနာနာပိတ်ထားရောင်လို့မပွင့်နဲ့တရားမင်းလာပြီးတော့ဇောကန်ရှင်းစားပါမယ် အနတောဘလတောဟောတိအနတောစာစရာဓမင်းကိုကောင်းမွန်စွာပဏိတဘောဇဉ်အနေနဲ့ပေးကြွေးလူတန်းမယ်ဆိုရင်အနတနာဆိုတဲ့စွမ်းဘောဇဉ်တဏ္ဍာတိဘလတောဘလတာတော့အခွန်ဘလကိုပေးရလူရာရောက်သည်ဟောတိဖြစ်တော်တယ်လို့ပထမပညာရှိဦးသောမေကောင်းက
ยากระดีสุสัยมะชิเข้าแต้มมันซอเพชจ่อมุไลบาเปตะดีอะตะเยขออกองอองบาหลู่ยะเมสันลูเด้นอกตะกะกิงกระดอวนตอดีบุงดอจิรอบุงดอเมซาบะยะยุสินกองอองบาดานะปิยะมาบาแลพะยา ยุคช่อเสบ่ยุคก้องเสบ่บาดานะแลลุเมรบาริวะพุทธะอุณะตะวะทะดอวะอะเถก็หลู่ดันจินทีวะนะดอยุสิงก็ไปหลู่ยะยอกทีหอติผิดดอเดวะอะวะอะเถก็หลู่ดันจินทีบาดานะแลวะนะดานะปาลิโลตะมัตตะทะวะนะดานะบาเรละ ยงอสิ้นကိုပေးလူခြင်းတယ်အဲ့ဒါကိုယ်လှန့်နေတဲ့ကိုယ်ရုပ်အစဉ်သူများပေးလူကဘယ်လို့မှမရဘူးเนาะခုနကခွန်အားလက်ဒီတဲမဲ့ကိုရှိနေတဲ့ကိုရှိတဲ့ วนัตตานะတော့လုတ်ချင်တယ်ဒါပေမဲ့ကိုယ်ယုတ်သူ့ပေးလို့မရတဲ့အတွက်ကြောင့်သူတော်ဘာယုတ်ကောင်းသွားအောင်ဘာပေးမလဲဆိုအဝတ်ထည့်ပေးတဲ့အလွန်လှတဲ့ယောက်ျားအလွန်လှတဲ့မိန်းမဟာပရိသတ်ရဲ့အဝတ်ထည့်နဲ့မှလှတာနော်မှန်ပါဗျာမှန်နဲ့မှလှတာအဝတ်မရှိရင်မှန်ပါဗျာအလွန်ယုတ်ဆိုးတာအဝတ်ထည့်လေးနဲ့မှလှတာအဝတ်ကလည်းချိုးတာကြောက်အောင်မှအချိုးမကြရင်လည်းပဲအဝတ်ကြောင့်ပို့ယုတ်
ดองกะเรกะอมีดิบาริกုံท้องพี่တော့กะไล่တော့ရှေ့ကနေကြည့်ရင်ဟုတ်သိလားပဲအမောင်းနဲ့နောက်ကအမီးကထောင်ကားထားတာနဲ့အမီးမှာလည်းစတာဘာဝအကွက်ဒီပါရီပေါ်လို့ရှေ့ကြည့်လာတယ်အဲ့ဒါဒေါင်္ဂါရာနော်မှန်ပါဗျာနောက်ကတော့မကြည့်နဲ့အဲ့ဒီဒေါင်းကိုနောက်ကကြည့်ဘာကြီးတွေ့အဲ့ဒါကြီးတွေ့အဲ့တော့လှပြင်းပြင်းနဲ့တခါတခါဒေါင်္ဂါသလိုလည်းဖြစ်ကြအောင်မယ်ဒါလည်းကြည့်လို့ကြအောင်ဟုတ
ဒီမှာရှင်ကိုပရိသတ်ကြီးအဝတ်ထေကတကယ်ဆင်တန်းရင်လဲလှတယ်အရှင်မတန်းရင်လဲဓောင်းကသလိုဖြစ်သွားမယ်အဲ့ဒါဆင်ကောင်းဖို့တော့လိုပြီဘုန်းကြီးတို့ပရိသတ်ကြီးဟုတ်လားမှန်ပါဗျာဟိုးမန္တလေးတောင်ကြီးသူတမဆရာတမ်းမှာစာပြန်ပွဲကြီးကျင်ပါ မြေဝမင်းကြီးကိုကိုယ်ရဲဗမောစရောကြီးကိုကိုယ်ပွင့်ရင်ကိုယ်ပွင့်ရင်နဲ့အကြီးညိုပြက်ပြက်လာပြီးတော့သူကပစ္စည်းလေးပါမထောက်ဘူးဗမောစရောကပြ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 ဆင်းရဲလာဗမောစရောကစာပြန်ပွဲနှီးပြီဆိုတော့နေရောရရစာချက်တယ်စာပြန်တယ်ညစာပြန်ရင်အိတ်မှာစိုးလို့ဆိုပြီးတော့ဗမောစရောအလောင်းလျာရဟန်းငယ်ကစာပြန်တာဘယ်လိုပြန်တယ်လဲဆိုတော့ကြောင်းကြီးကနှစ်ထပ်ကြောင်းကြီး အဘောဒါနဲ့အောက်ထပ်တက်တဲ့လေကားကြီးကြီးရှိတဲ့ရှေ့ကပင်ကတော့လေကားကြီးလေယုန်တန်းကြီးတွေကိုချောနေအောင်ပုတ်ထားတယ်ပုတ်လုံးကြီးတွေထောင်လို့အဲ့ဒါကြောင့်အဘောဒါကိုတက်သွားလိုက်စာတွေညွှတ်လိုက်အချင်းကြီးဆိုအဲ့ဒီလေကလေယုန်တန်းကြီးကိုခွတ်ပြီးတော့ရှောဆိုပြီးတော့ဆင်းလာတယ်စာပြန်နဲ့အောက်ကြတော့မှတင်မနဲ့အောက်ကပုတ်လုံးတိုင်နဲ့တိုင်းဆိုဆောက်နေကြတော့မှနိုးပြီးတော့တခါပြန်တက်သွားပြီးတော့
ကိုယ်တော့ဘယ်နဲ့ကြောင့်ကလေးလိုလေကလေယုံတန်းခွစီရအင်းငါခွစီတာမဟုတ်ဘူးအိပ်ပြောမှာဆိုလို့လေယုံတန်းပေါ်မှာငါစားပြန်တာဆိုတယ်စားပြန်ပွဲလဲနီးရောမြေဝမင်းကစိတ်တူတူရှိတယ်နဲ့စားပြန်ပွဲဝင်မဲ့သူ့ရဟန်းကိုသင်္ကန်းအသစ်တွေပါတွေဝယ်မပေးဘူးဒီရင်ပြစ်ထားမန္လီတောင်ရဲ့မြောက်ဘက်မှာသူ့ဓမ္မဇေယတန်းရှိတယ်နော်ပါဇေယတန်လဲ အဲ့ဒါဒါဝရိနာကနာမည်ပဲဒါဝရိနာကသုဒ္ဓမာနတ်သဘင်တဲ့အဲ့ဒီကနာမည်ဟိုမှာတတ်တာဒါသုဒ္ဓမာအဲ့ဒီသုဒ္ဓမာဇေယတန်ယုံထိုင်တဲ့စတော်ကြီးတွေကိုမင်းတို့မင်းလက်ထက်ကသုဒ္ဓမာဝင်စတော်ခေါ်တာအဲ့ဒါနဲ့ပဲသုဒ္ဓမာဂန်းကြီးဆိုတာလဲပေါ်လာတာပဲအဲ့ဒီကစသောသုဒ္ဓမာဇေယတန်ဆက်ပြန်မွေးကြီးကကျစ်ပါမယ်တန်ဃာတော်တွေကစုံနေပြီပထမပြန်စပြန်ပွဲမင်းတို့မင
အဲ့ဒါမင်းကမင်းကသင်္ကန်းစုပ်ကြည့်တဲ့သွားလို့တော့မကောင်းဘူးခက်တာပဲအဲ့ဒါသင်္ကန်းရှာမယ်ဆိုတော့ဘယ်ရောက်သွားလဲဆိုတော့အဲ့ဒီတောင်ကြီးမှာပြိတ္တာကြီးကျောက်တော်ကြီးဘုရားရှိတယ်ဘုရားရှင်တို့တော်ကြီးတင်မလဲခဲ့ထိုင်းနေတာ 14ပြီဆင်းကားပြီးတော့ကုရောကြီးကိုချုပ်လူတဲ့သင်္ကန်းဟာဘလောက်ကြီးမလဲစဉ်းစားကြည့်ပေါ့အဲ့ဒါဘုမောဆိုတော့အလောင်းလျာပြည့်တဲ့ဦးစင်းကဘုရားရှိတိုင်းရှိကိုပြီးတော့ဘုရားတပည့်တော်ဘုရားသားတော်ဘသူသည်သာသနာတော်မှာစင်စင်ရဲရဲနဲ့စာပေကျမ်းဂန်ကိုသင်ကြားနေရပါတယ်ဘုရားဆိုတာအဖေပဲတဲ့ယဟန်ဆိုတာသားပါပဲအဲ့ဒါကြောင့်အဖေဖြစ်တော်မူတဲ့မြတ်စွာဘုရားကသင်္ကန်းခဏပေးပါဆိုပြီး เจ้าตอจีพญาติงกันนี่ซั่วชุบพี่แล้วไอ้ห่าเวทตัวล่ะโดยอะก็6เบลောက်ရှိတယ်14เบลောက်ติงกันนี่ชุบพี่တော့เวทตัวတော့ปริตัยเบลุอศีปีมะแลดิองค์สาบะคงบ่มาแล้วเวตะบงตะบินนี่เมจี้แล้วเวตูลุตวยแล้วทะยุตไตลุเล่นๆแล้วเวป่วยไปพี่တော့บ่าทาได้ไอ้ลุเบยเบยะเดบุธิบัตติเนี่ยซาเปียนมวยจี้เดวนฉตัวล่ะเนาะครับอะวะอะวะตันซาเซนน่ะอศีมะตัดเจนไอ้ลุผิดตา ဝင်ကြသွားလိုက်တာမင်းတို့မရှင်မြင်းကြီးနဲ့သာသနာရေးဝင်ကြီးတို့ဟာလာမဟုတ်တော့မဟာတန်ဝန်ကွာအဲ့ဒါစောင့်ကြီးနဲ့ဟင်းမြေတော်မင်းကြီးရဲ့ဆရာတော်ဗမော့ကြီးလိုက်တော့ဟာသင်္ကန်းနေလဲပဲကြောကုန်းမော်ရောလင်ပတ်ထဲမှာရောတို့လို့တွဲလောက်တပွိတပိုက်မြေကြီးလဲပဲဒရွတ်ဒရွတ်နဲ့တခါတဲ့အကွက်ကြီးကြီးကြီးနဲ့သင်္ကန်းကြီးပတ်ပြီးတော့ဝင်လာတာတွေ့တော့ အဲ့ဒါမှသူ့ပလင်သူ့ထိုင်လက်တိုင်ရောစရောကြီးတွေကရောရှင်မင်းကြီးကရောမေးတယ်ဘာဝစင်မင်းဘယ်ကသင်္ကန်းဝဲလာတာလဲဘယ်ကသင်္ကန်းဝဲလာရမလဲကိုဖေသင်္ကန်းကိုဝဲလာတာဟဲ့လားမင်းဖေဘယ်သူလဲလို့ဆိုအာတပည့်တော်ဖေတော့ဖရားပဲဘယ်ဖရားသင်္ကန်းဝဲလာကျောက်တော်ကြီးဖရားစီအဲ့ဒါခဏငှားလာတာစာပြန်ဖို့ပြီးပြန်ပေးမယ် ဘာဖြစ်လို့မေဘုရားသင်္ကန်းငှားဝဲလာအာကျုပ်ရဟန်းတကာကသင်္ကန်းမလူဘူးအဲ့ဒါကြောင့်ဘုရားသင်္ကန်းခဏငှားဝဲတာဘာဖြစ်တယ်လဲအဖေသင်္ကန်းသားဝဲတာပြင်ပြီးဘူးပေါ့အဲ့ဒီတော့မှဆင်မြန်မရှင်မိဖုရားကြီးကမိဖုရားငယ်တွေကိုပြောတယ်ဟဲ့ကောင်မတွေရွှေနှန်းတော်မြန်မြန်သွားပိုးသင်္ကန်းတစ်စုံမြန်မြန်ယူခဲ့ဘုရားသင်္ကန်းငှားဝဲတာပိုးသင်္ကန်းရတယ်ဆင်မြန်မရှင်မိဖုရားကြီးအဲ့ဒါ
ပထမကျော်ဘွဲ့ကိုရတယ်တဲ့ပထမကျော်နဲ့ဘုဒ္ဓင်္ဂံဘယံလူတဲ့ဘုဒ္ဓင်္ဂံမိဖုရားလူတဲ့ဘုဒ္ဓင်္ဂံနဲ့ပထမကျော်နဲ့မကိုက်ဘူးလားအေးအဲ့ဒီလူလေးကြည့်ဆင်ရတယ်ပြိတ္တာဒါလှသွားတယ်ပေါ့နော်မှန်ပါဗျာဆိုတော့ဘုရားသင်္ဂန်ကြီးတွေတော့အစမပြေဘူးပေါ့ဗျာရတယ်ကလေးအားလုံးတော့မြေကောင်းသားတွေမြေကောင်းသမီးတွေလူလူရှင်းရှင်း ယောက်အစင်းကိုတင့်တဲစီဘူးရန်အတွက်သပ္ပေစီဘူးရန်တဲ့ဘာအလှူလဲဗျာအဝတ်လူဝန္တတော်ဝဋ္ဌတော်ဟောတိဝဋ္ဌတော်အဝတ်တဲကိုပြီးလူခြင်းသည်ဝန္တတော်ရုပ်အစင်းကိုပြီးလူရယောက်သည်ဟောတိဖြစ်တော့တယ်အဝတ်တဲကိုလူခြင်းဟာဘာလူပါတယ်လဲယောက်အစင်းလူတို့ဒုတိယပညာနှစ်ခုမြောက်ပြတဲ့မိကုန်းကိုဗျာကရောတိ ၆ဆိုင်မရှိအောင်တိုင်မှန်စွာပြကြတော်မူလိုက်ပါပဲတည်းကိန္ဒတောသုခရောဟောတိပန္နိဘဂဝါဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားကိန္ဒတောပင်လူဒါနသည်သုခတောဒုက္ခဒါနအဖြစ်တည်းလဲတတ္တိယမိဂောမှာဘုရားရှင်ကောရောမြတ်ကယာနတောသုခရောဟောတိ ဘာရီဝဗုဒ္ဓဩနတယာနာတော်ရှင်ယထာကိုပြေလူခြင်းသည်ဒုက္ခတော်ဒုက္ခဒါနပါပဲယာနာဒါနသည်ဒုက္ခဒါနဣဒာယိဘာဒါနသည်ဘာဒါနယာနာဒါနပါပါဗျာဒုက္ခဆိုတဲ့ဒီနေရာမှာခရီးသွားချမ်းသာမှုကိုဥတည်လို့မေးတာနော်မှန်ပါဗျာ သိန်းတော်မြင်းပြန်တထောင်ကတဲ့နာယထာစီးပြီးတော့ကောင်းငင်ကယထပြန်ကြီးနဲ့လာတဲ့နတ်မင်းကြီးတွေကိုကြီးပြီးတော့
မြင်းမင်္ဂလေးနဲ့ခတ်ကုတ်ကုတ်လာရတဲ့နတ်သားတွေကအဲ့ဒါအမရဘူးသူတို့ဘဝခရီးသွားဆင်းရလိုက်တာဆိုပြီးတော့တိန်တော်မြင့်တစ်ထောင်နတ်မြင့်မြတ်ကြီးတွေစီးပြီးကောင်းငယ်မှာတဝီဝီပြညင်တာဘူးဗျာနော်မှန်ပါဗျာဟိုရတော့ပြိတ္တာလည်းဘာစကားတူရှုတူလို့တွေ့လောင်းတဲ့သွားနေရတဲ့ဘဝကနေမဆီရီကြီးတွေနဲ့ဟယ်လီကော်ပတာတွေနဲ့ဝီကနဲ့ဝီကနဲ့ပြိတ္တာကြီးတွေဒီလိုသွားခြင်းမှာပေါ
ยะหันตังฆาโรเมอะตเวสินยินติมะอัสสะปุเมยินติมะอัสสะปุนวยินติมะอัสสะปุตริษันยินမျိုးစုံติยะหันตังฆาโรเมอะตเวมะอัสสะปุလူလူချင်းရှင်သူဆိုလို့ရှိရင်တော့ပရိသတ်ကြီးဘာရင်မျိုးပဲလူလူလူကောင်းပါတယ်เนาะ ยานะดานะอากามลุนัยมุสโลจิจิงกาสีโพแลมะหลูหายะทัสซีเดแลมะหลูลีนเมียนแลมะหลูดายานะดานะเนาะครับครับขยีทวาฉันตะอองโซปี้รอลั้นผอกปี้รอหลูยานะดานะลั้นนี่อะเลกองเป็ดนี่เดยีรีဖြတ်ทวาหลูไอ้นี่เนี่ยดะดาขึ้นปี้รอหลูดายานะดานะอ้อยานะดานะก็မျိုးสုံเนี่ยเยยะดาหลูมะยินซีเดแลมะก็หลูมะขยีลั้นก็หลูมะตะรันซอกโลหลูมะเอ้อดาริกองลงบาดานะแลยานะดานะเอ้อละหลูนัยเนี่ยอเนกสงเนี่ยฉีบัวมากัดเลยเนี่ยขยีทวาได้อาการมาปาทวาอองพนัดหล
Chibowa Chanda Zere, Dayana Dana. No? Edo Mibi Mala, Wehe Mala, Jibi Mala, Digene Kayidwaja, Dido Mune, Brita Jidwaja. Jibi, Mibi, Wehe Makayidwa Chanda Zebo, Yan, Jiyin, Leyin, Kongyin, Jimuzo, Lulayin, Brita Jida Chanda, Bakole, Tukadana. เออดิกะนี้มีเพียงเยเพียงเวเหมาขยี้ตั้วยะดาสิญญะเนี่ยสุราโกทอดจิยังบวชตันตระมาแท้บวชเนี่ยอ้าวอุเวสีอสงสันตั้วยะเนี่ยตันตระขยี้ดาเรสิญญะเลยเมเนาะครับเนี่ยเอราอย่างยานะดานังเยตังโกปิจะหลูจะจินิทุกขะดานังเมมะบวชขยี้ตั้วจินิตันตระขยี้ตั้วมาฉันตายาฉันตาจองก้องเมเดดานะမျိုးเพียงละ ทุกขดานะขอเรโลตัตถะลุณัตโตเสียญาติเสียญาติกรติสงสัยไม่ရှိอดั้งมาสอเพียจารอมูลบาเวตติสาธุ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 ครับเนี่ยไตรภันตุรกังโตไกรตโตสักขุโรหติปาณิวาวะพุทธโจีรมุโตเมสอเพียกิณฑโตอเปลุดานะติสักขุโต สกุฑานะหลุยายอกบาตะแลสกุฑานะด้วยบาหลุยะมะแลดาเมเรเอริยะพะยาเมสสะกะดีเบตอสกุโรหติดีเบตอสีมียองชิงตะไถ่ไถ่ก็เปลุจินิสกุฑอสกุฑานะบาเวสีมีอลุติปริตตะเยสกุฑานะบาลุติ မျက်လုံးဘလောက်ကောင်းနေပဲပြောပြောမှောင်ကြီးထဲမှာဒီမျက်လုံးဘလုံးမှမကောင်းနိုင်မှန်ပါဗျာမှောင်နေပြီဆိုလို့ရှိရင်ကောင်းတဲ့မျက်လုံးလည်းအချင်းနေပဲအဲဒါကြောင့်အမှောင်ကိုပယ်ဖြတ်ဖို့ရန်အတွက်အဓိကလိုတာဘာလဲအလင်းအလင်းရောင်ရမှာမျက်လုံးဆိုတာပရိသတ်ရဲ့အသုံးချနိုင်တာအလင်းရောင်မရှိလို့မှောင်ထဲမှာဆိုရင်မျက်လုံးအချင်းနေပဲ เอ้อล่ะจ้ะปริตตะนี่บาหลูตะเล้นโหลสรุปชื่อเนี่ยสักขุทานะอะลุงก็ตัวเราก้องนี่อะเล้นหยองญาญญาหลุอ่ะมั้ยบาหลุอ่ะมั้ยเล้นหยองญาญญาหลุเลยะเสร็จดำมีไม่เป็ดอองโจษาจ้ะเปียฮล่ะเอ้อล่ะสักขุทานะเนาะครับชื่อเราก็เปล่าแต่ส่วนดีปะทานะเปล่าบาทานะเลยดีปะทานะครับชื่อโอหาระนี่ก็สีมีเด้สีกั่วแท้ เอลามีซาลีตาพี่တော့ท้นละยินอลิ้นหยองนี่ยะတော့ดาโกสีมีอายินามีปွญ่แยมีอามีชูไดมีอาลยัสสิมีพยองไดมีอลิ้นหยองมันตะเหมะปริตตะยีดีปะสีมีဆိုတဲ့စလုံးထဲမှာအကုန်ဝင်တယ်
Erasegudana. Anuroda made to me, yet diva segu opinion. Ada loga ye chila yet, not the one we go belong to me and the lesso ye indeed. Yes, in them, Mammy Yade, Kavaloga, Melone, maybe the universe to Kuma Chile. That door, you are better to have the beat of Bedon, a better to have him winning, a better to have him at the winner. If they are ego, a con nobody that ye chilu yard, look on it, was it. Birakana Gore, Mapumu, she said. Amuses and a gong ye drag, ye dwell on me out mola. I know that the river said, a gong ye drag, 1, 2, 3, ye dwell on yard. Eddie. တလောက်ကောင်းတဲ့မျက်စိမျိုးအတွက်အနုရုဒ္ဓဘာလောက်ခဲ့တယ်လဲဆိုရင်ကာသဝဗျာသာသနာတော်ဆုံးကကာသဝဗျာရဲ့ယုတ်ကလတ်တော်ကြီးတစ်ခုလုံးထပ်ပနာတဲ့ဇီရီတော်ကြီးမှာတသက်လုံးတဲ့သူစီမီလူခဲ့တာနော်မှန်ပါဗျာအဲဒါကြောင့်မီလူတဲ့ဥစ္စာဟာလည်းပဲမျက်စိကိုကျေးဇူးပြုလို့အဲဒါခေါ်လိုက်ပါဌာနလဲစကုဒါနာဒီဘေတော်စကုတော်ဟောဒီ ပါရိဝဗုဒ္ဓဩနာသာဒီဘေတော်စီမီရောက်ရှင်တတိယံပြည့်လူခြင်းတိန်ပြည့်လူခြင်းသည်စကုတော်စကုဒါနမျက်လုံးအလုံးလူရာရောက်တယ်လာသာဌာနလူတော်ဆရာဘုရားရှင်သည်စတုထံပညာလေးခုမြောက်သောမိကောင်းကိုပြာကရောတိဆောင်ဆိုင်မရှိဟုတ်တိုင်းမှန်စွာဖြစ်ကြတော်မူခဲ့ပါပဲတည်း Now, the Ganamanga, Cosa, Tabarado, Hodi, Bani, Bagava, Bunajira, Mulomia, Sabia, Cosa, Tabarado, Abed, Ludana, Tabadana, Jimele. I want to do Gamala, Badibana, Aroja, Diva, Doda, Diva, Segu. Gaudanya, Gaudu, you go, Lord, the Shed, Bibi, Zonzebu, Bedana, Mulevia, Sora. อ๋อยวาพุทธะอุนันทะยောสาจินตุติกาอุปัตตยังตัตวะริยะมียะโคยะมีโคยะจิตติอสาวุตะเมียวเมียวโกสาริตระผู้ปิเปลุอิตอดอสาวุก็หลุได้อลุชินติตัพพะตะรออะลุงซ้องก็อลุฐานะก็เมหลุยะอย่างติหอติผิดต่อเดปริตัยอิอสาวุก็หลุได้ญินหาตัพพะฐานะเวเด สาวุโลตัมเมญญะကိုပြောတာကအလုံးငုံမိစေခြင်းလို့เจ้าအလူလို့ဆိုလို့ရှိရင်ဒါအမြင့်ဆုံးပေါ့ဖရာเจ้าတန်ခါเจ้าအဲ့ဒီအောင်နေနေပြင်ပြောရင်สาวุตัมเมญญะအနေနဲ့ဆိုโอ้ကလေးတွေစာသင်တဲ့เจ้าဟုတ်လားမှန်ပါလူနာတွေဆေးကုတွေဆေးရုံဆိုတဲ့အစောက်အဦး အဘောဘွားတွေမိခိုးနေတဲ့ဘောဘွားရိတ်တာဆိုတဲ့အဆောက်အဦးနော်မှန်ပါဗျာမူလာရန်ကြောင့်အထက်တန်းကြောင့်တက်ကတော်ကြောင့်ဆိုတဲ့အဆောက်အဦးတွေဘောဘွားရိတ်တာတွေဆေးရုံတွေသုတ်တန်ဆက်ရနံပေးကဆေးရအဲ့ဒီတော့သတ္တဝါတယောက်ယောက်နေဖို့အနည်းဆုံးငှက်ကလေးတွေနေဖို့ငှက်အိမ်ကလေးတွေစောက်ပြီးတော့ငှက်ကလေးတွေလူပေါ့ဗျာဟုတ်လား အဲ့ဒီတော့ရှောင်းဦးကိုလူချင်းသည်တဲ့အသက်လက်ရှည်တဲ့အနာလက်ကင်းတဲ့ကြမ်းလက်ချမ်းမာတဲ့ရုပ်ဆင်းလက်ကောင်းတဲ့မျက်စိနားလက်အကုန်လုံးကောင်းတဲ့ဘာဒါနာလက်သဗ္ဗဒါနာဘေဒနာအမျက်ဆုံးဖြစ်သွားတယ်အဆောက်အဦးလူကဒီတဲ့အမျက်ဆုံးပဲအဲ့ဒါနမငါးဝိုင်းကဒီတက်လာတဲ့မိကောနော်မှန်ပါဗျာရောကျင်သောသည်ဥပ္ပသယံမိမ္မာသာဆန်းကြောင့်သင်္ကန်းဆိုတဲ့တဏ္ဍာမျိုးကိုတရားတိတ
ตาตานะลุโรสิอาภิโตมุโตพะยาศิงโกรอเมฆะเปสมันปิญญังงากูเปญปิเตเมฆังก็ปยากระดีสอดไสไม่ชื่ออุไดมันสวาภิจารอมุไลบาเวตะดีอาเมนอาเมนเป็นนักขุแลอาเมนครับนะกูปี่เดเนาะอะคอมพลันอะเดบาลูจะเมอาเมนบาลูเมซาซาจุ้ยเม เมมาเวจุ้ยๆเสยโยมมาจุ้ยๆลูโยมมาจุ้ยๆปริตาเยขยีเตเรโกเวจุ้ยๆตริษันลีเรโกเวเมตตากรุณาเนจุ้ยๆอสาสาจุ้ยๆงาบละดานะโยสิงก้องอ๋องเดปริตาเยขันธ์กูโกติ่นเตเสยโพบาลูจา
အဘောတယ်လူတဲ့မမမြမြလလဘာဝသန်းသန်ရှင်ရှင်နုနုညညအစင်ကောင်းကောင်းအယောင်ကောင်းကောင်းဝတ်တယ်လေးတယ်လူနောက်တခါပြိဿကြီးရဲ့ဘာခရီးသွားချမ်းသာအောင်ဘာလူမဲရေထာမျိုးစုံနဲ့ရင်စည်းတဲ့လက်မှတ်တွေလူမဲရထားတယ်လူမဲလမ်းတယ်လူမဲသရားတယ်လူမဲပြိဿအဲ့ဒါခရီးသွားချမ်းသာတယ်ညာနာဒါနာနောက်တခါနမလေး မျက်စိကောင်းအောင်ငယ်ပါလူကြမလဲ။ရှင်မီးရောင်လူမယ်လင်းရောင်လူမယ်ဘုရားကိုလူတဲ့ရှင်မီးလမ်းသွားတဲ့ပုဂ္ဂိုလ်ရဲ့မြင်စေဖို့လမ်းမီးပေါ်ပြိတ္တာရဲ့ဗာမီးပြည့်ပြည့်လင်းရောင်လူတဲ့ဘဝသံသရာမျက်စိအကောင်းနဲ့အလုံးစုံသောကောင်းကျိုးတွေပြည့်စုံစေဖို့ဘာလူမယ်။သဗ္ဗတာနာဆိုရင်တော့ကြောင်းဆောင်မယ်ဆေးရုံဆောင်မယ်တက်ကတော်ဆောင်မယ် သောဥတခုကိုလူမဲဆိုရင်အဲ့ဒါသဗ္ဗတာနာမျိုးဒီတော့နတ်တွေမိသွားတဲ့မိကုန်းထဲမှာဘဝမှာလက်တွေ့ခံစားရတဲ့ကာမဂုဏ်စည်းစိမ်တဲ့ပတ်သက်တာကြီးသိမ့်ကျုံးပြီးတော့သူတို့မေးတာဒါပေမဲ့ဘုရားရှင်ကိုယ်တော်မြတ်ကသူတို့မှာနတ်သဘင်ကြီးလမ်းကြီးလိုက်တဲ့ဒီနတ်တွေဆွေးနေတဲ့ဆွေးနေမှုဟာဓမ္မဂတိကနတ်သားတွေခေါ်တဲ့တရားကိုနာပြီးမှသူတို့ဆွေးနေတာ တော့မင်းနေတယ်ဆိုပြီးတော့နတ်မြတ်မင်းနေတဲ့အချက်တခုကိုဘုရားကနောက်ကနေထည့်ပေးလိုက်။ရောအချင်းသူသည်ဓမ္မဓမ္မကိုအနုသာသတိဆုံးမ၏။သောတော်ဓမ္မကိုဆုံးမတဲ့ပုဂ္ဂိုလ်သည်အမတန်တတော်အမတ္တကိုပေးလူရာရောက်သည်ဟောသည့်ဖြစ်တယ်။မိသားရဲ့ဓမ္မကိုဟောတဲ့ပုဂ္ဂိုလ်သည်အမတ္တကိုလူနေတာတဲ့။ ဓမ္မကိုခေါ်တဲ့ပုဂ္ဂိုလ်ကဘာလူတာလဲအမတ္တဆိုတာနိဗ္ဗာန်နော်ဓမ္မဒါနသည်နိဗ္ဗာန်ဒါနပဲတဲ့ဓမ္မဒါနသည်ဘာဒါနနိဗ္ဗာန်ဒါနပါဗျာအဲ့ဒါကိုဒီသုတ်တံပြောတဲ့အတိုင်းပြောရင်တော့ဓမ္မဒါနဟာအမတ္တဒါနယောရှင်သူသည်ဓမ္မဓမ္မကိုဝါစေတိပုချ္ချဟိ ယောရှင်သူသည်ဓမ္မဓမ္မကိုဝါစေတိသိက္ခာပေတိသင်ပြဟိယောရှင်သူသည်ဓမ္မဓမ္မကိုကတိတိဟောပြောဟိသောတောဓမ္မကိုပူချတဲ့ပုဂ္ဂိုလ်စာကြဆရာသောတောဓမ္မကိုသင်ပြတဲ့ပုဂ္ဂိုလ်ကမ္မထံဆရာသောတောဓမ္မကိုဟောပြောတဲ့ပုဂ္ဂိုလ်တရားဟောဆရာ အဲဒီပုဂ္ဂိုလ်သုံးမျိုးစလုံးသည်အမတန်တတော်အမတ္တခေါ်တဲ့နိဗ္ဗာန်ကိုပြည့်လူရရောက်သည်ဟောဒီဖြစ်တော်တယ်။သဗ္ဗဒါနံရှိရှိသမျှလုံးစုံသောဒါနတွေကိုဓမ္မဒါနံတရားကိုပြည့်လူခြင်းဆိုတဲ့ဓမ္မဒါနကမဖြစ်လဲဇီနာတိအမတ္တလူရာမို့လို့အမြတ်ဆုံးပါပဲလို့တထာနတ်လူတို့ဆရာဘုရားရှင်သည် ရာကတော်တိဆောက်ဆိုင်မရှိဟောတိုင်မှန်စွာဖြင့်ကြတော့မူလိုက်ပါပဲတည်း။အာရီတရားပွဲအားခဲ့လာကြတဲ့ပြိဿဗံသူတော်ကောင်းတို့ထဲမှာခွန်အားကောင်းအောင်လို့ရည်ရွယ်တာမရည်ရွယ်တာအသာတန်းဆွန့်လှူမှုတဲ့ပုဂ္ဂိုလ်တွေကြီးပဲနော်။ နောက်တဲ့ကယောစင်ကောင်းကောင်းမကောင်းကောင်းလို့ရည်ရည်သည်မရည်ရည်သည်အသာထပရိသတ်ရဲ့ဝှောထဲသင်္ကန်းနဲ့လှူဘူးတဲ့ပုဂ္ဂိုလ်တွေကြီးပဲရင်ရထဆိုတာကိုတိုက်ရမလှူဘူးပဲမြင်ရထနဲ့ပတ်သက်တဲ့ပရိသတ်ရဲ့အချမ်းရလှူပစ္စည်းမျိုးတော့လှူဘူးတာများမယ်ဥပမာလမ်းပြမလို့ထဲကြပါဆိုထဲဘူးတဲ့လူကြီးပါပဲအဲဒါဆောက်မလို့ထဲကြပါဆိုရင်ထဲဘူးတဲ့လူတွေကြီးပဲနော်အဲ့ဒီတော့ယာနာဒါနာလ
ပြီးတော့ကြောင်းဆောင်မယ်ဆိုလို့ရှိရင်လေကိုယ်တိုင်ကြောင်းတေဘူးတွေလူတွေလည်းပါမယ်သူများတဲ့တဲ့ထဲလေးပဲဆွမ်းအားသမီးတကတ်အားကြောင်းလူထဲကြမယ်ဒီလိုမဟုတ်လားဟာဒီကနေ့ဆိုဘုန်းကြီးတို့ကဘာဗုဒ္ဓတက်ကတော့ကြောင်းတော်ကြီးတဲ့ဒီမှာလာပြီးတော့ပြိတ္တာကြီးလှူကြတယ်ပေါ့ဒါဆောင်အနှိမ်ရလူကတော့ပါတယ်လေတရားလှူတာဟာအသာဆုံးပဲ သူကဘာပဲပြောဖို့ကုပလင်ဘဝဘုန်းကြီးကသာသွားပြီ။ပြောရတဲ့ဘုန်းကြီးကသာဆုံးပဲ။
တော်တော်လည်းပဲဒီကနေ့ဒီတရားပွဲအခက်လာကြတဲ့ပရိသတ်တွေဟာအိုးတရားဟောတဲ့ဘုန်းကြီးပလင်ဘောပွင့်တင်ပြီးတော့ရှင်ဘုရားဟောပါလို့ဆိုတော့ဒီတရားလူကဒီပရိသတ်ဒီတရားပွဲကိုကျင့်ပါတယ်တရားပွဲခေါင်းဆောင်တွေကနေပင့်ပြီးတော့လူရမို့လို့ဒီတရားလူကဒေါ်လူဝဲလို့သာဒီလိုသာမလိုက်ပါတော့တဲ့ဒါဆိုပရိသတ်ကသာသွားပြန်ရောမဟုတ်လားမှန်ပါဗျာ ဘောရိညာနာသာဘောရိညာနာသာပစ္စယောပစ္စယောဟောတုရှင်ဗျာရှင်ဗျာဘုရားတော်သည်ဥဒကဒါနာဥဒကဒါနာအာယုဒါနာအာယုဒါနာသဗ္ဗဗုဒ္ဓတက္ကသောသဗ္ဗဗုဒ္ဓတက္ကသောဝိဟာရဒါနာဝိဟာရဒါနာဓမ္မဒါနာဓမ္မဒါနာအမတဒါနာအမတဒါနာ ญาปัญญะกงก้องสวาปิฤโลอันตุปะกงอีอีก้องมุติบริญญะอีอธอัปปันผิดบาเสตะรีอีก้องมุกุโดพ่อกงช่วยยอกละตอปริตตะกงอสัตติยุย 30ဘောင်ရှင်လေးကောင်းသောနတ်လိုပြမသတ္တဝါပေါင်းလိုအားအညီအမြဝင်ငှပါကောင်းဤသတ္တဝါတို့သည်ဤကောင်းမှုအဖို့ကောင်းအမြရရွေးကိုစိတ်နှပြ ချမ်းသာကြသည်ဖြစ်ပါစေကောင်းသောအမြအမြအမြယူတော်